တော့သူက has been working ဆိုတဲ့အကြောင်းအပြီးပြီးနောက်ထပ်တစ်ခုကကျွန်တော်တို့for 3 years for 3 years ကိုကျွန်တော်တို့တစ်ချက်လောက်ကြည့်ကြမယ်နော်အဲ့တော့ for 3 years ကဒါကျွန်တော်တို့ for 3 years ဆိုတာ3နှစ်ကြာဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကကြာချိန်ကိုဖော်ပြတဲ့အခါမှာ for နဲ့တွဲပြီးတော့ဒီဖော်ပြရတယ်ပေါ့နော် for အနောက်က year အဲ့လိုမျိုး for အနောက်ကကြာချိန်အဲ့လိုမျိုးဖော်ပြပေးရတယ်ဥမာ for 3 years ဆိုလို့ရှိရင်ဒါ3နှစ်ကြာ for 5 years ဆိုလို့ရှိရင်ဒါ5နှစ်ကြာ for a decade ဆိုလို့ရှိရင်ဒါဆယ်စုနှစ်တစ်ခုကြာဟုတ်ပြီနော် for many years ဆိုလို့ရှိရင်ဒါနှစ်ပေါင်းများစွာကြာအဲ့လိုပုံစံမျိုးအဓိပ္ပာယ်ပဲဖြစ်ပါတယ်သူက for 1 minute for 2 minutes for 1 hour for 2 hours အစရှိသဖြင့်ကျွန်တော်သုံးလို့ရပါသေးတယ်နော်အဲ့တော့ example လေးကျွန်တော်တစ်ချက်လောက်ကြည့်ကြပါမယ် example ကဒီမှာ he wrote this book for 2 yearsဟုတ်ပြီအဲ့တော့ he wrote this book for 2 years သူကဒီစာအုပ်ကို2နှစ်ကြာရေးနေခဲ့တယ်ဟုတ်ပြီနော်အဲ့တော့သူကဒီစာအုပ်ကို2နှစ်ကြာရေးနေခဲ့တယ်ပြီးတော့ I recite prayer for 1 hour in every morning ဟုတ်ပြီနော် I recite prayer for 1 hour So I recite prayer for 1 hour every morning အဲ့တော့မနက်တိုင်းမှာကျွန်တော်ဒီပရိတနာရီစီရွတ်ဆိုခဲ့တယ်ရွတ်ဆိုလေးရှိတယ်ပေါ့ဗျာမနက်တိုင်းမှာကျွန်တော်ပရိတရားတနာရီရွတ်ဆိုလေးရှိတယ်အဲ့လိုမျိုးတနာရီကြာချိန်ကိုသူကပြောချင်တာ for 1 hour ဆိုတော့လေနော်နောက်တစ် example တစ်ခုက my friend is going to enter the monk life for the rest of his lifeဟုတ်ပြီအဲ့တော့ enter the monk life ဆိုတာဒါဘုန်းကြီးဝတ်တာကိုပြောတာပါအဲ့တော့ my friend is going to enter the monk life ကျွန်တော်တငယ်ချင်းကဘုန်းကြီးဝတ်တော်မယ်အဲ့တော့ for the rest of his life သူရဲ့ဒီကြံရှိတဲ့တက်တန်းတစ်လျှောက်လုံးသူကဘုန်းကြီးဝတ်တော်မယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါ for နဲ့ပတ်သက်ပြီးတော့ဒါ for အနောက်ကကျွန်တော်ကြားချိန်အဲ့လိုမျိုးကျွန်တော်သုံးပေးရမှာဖြစ်ပါတယ်နော်အဲ့တော့ဒီ for နဲ့ပတ်သက်ပြီးတော့ကြားချိန်အနေနဲ့သုံးတာကိုကျွန်တော်တို့နားလည်သွားလိမ့်မယ်ထင်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ဒီ story လေးကိုဆက်ပြီးတော့ကြည့်ကြပါမယ်